က uhm <not> ိုပို့ထတဲ့အခါဘော့ပူဖြစ်စီပါတယ်။တမန်ဃောရှိုးရင်းမြတ်တဲ့ပုံပြုတ်စီတဲ့စွမ်းအားနဲ့စောင့်ရှိတဲ့ clearman ကိုတုံးပါ။ Champion စောဆောင်ရင်းနဲ့ဘော့ကိုအနိုင်ယူမယ်။ Clearman ဘော့ကိုဝှက်ရှိစီမယ် Champion ။ဒီနေ့ဂျွန်လ28ရက်နေ့မှာရှင်မြန်ကစားခဲ့တဲ့ကမ္ဘာဖလားအုပ်စုကြီးရဲ့နောက်ဆုံးပွဲစီမှာတော့ဂျပန်အသင်းနဲ့ကိုလံဘီယာအသင်းတို့အုပ်စုကနေအသီးသီးတက်သွားပြီးဖြစ်ပါလေ။ဂျပန်အသင်းဟာနောက်တစ်ဆင့်ကိုတက်ရောက်နိုင်မည်ရှိသေးပေမဲ့ ကာကဝါဟွန်နာတို့လိုအဓိကကစားသမားတွေကိုအနားပေးခဲ့ပြီးအရန်ကစားသမားတွေကိုပွဲထုတ်ခဲ့ပါတယ်။ပိုလန်ကတော့အုပ်စုကထွက်ခွာရပြီဆိုပေမဲ့လီဂွန်ဒော့စကီ၊ကာဇဝါ၊ဖေဗီယန်စကီတို့နဲ့ပွဲထုတ်လာခဲ့ပါတယ်။ပိုလန်ကအမြင့်ဘောတွေကိုအပြည့်ကစားခဲ့ပြီးဂျပန်ကတော့သူတို့ရဲ့ပုံစံအတိုင်းပြိုင်ဘက်ရဲ့ကစားပုံကိုစောင့်ကြည့်ပြီးမှတစ်ဖြည်းဖြည်းချင်းကစားကွက်ပုံဖော်ခဲ့ပါတယ်။ ပထမပိုင်းပွဲချိန်တွင်မှာဂျပန်ကကစားပုံပုံမှန်ကောင်းမွန်ခဲ့ပြီးအပိုင်အခွင့်အရေးတွေလည်းရခဲ့ပါဗါဒ္ဒိုကာဇာကီမူတိုတို့ရဲ့ထိုးဖောက်ကံနေမှုတွေကိုပိုလန်ဂုဒ်မာဖီဗီယန်စကီကကာကွယ်နိုင်ခဲ့လို့ပိုလန်အသင်းတသက်သာရခဲ့ပါဗုဒ္ဓိယပိုင်းမှာတော့ပိုလန်အသင်းဂိုးရခဲ့ပြီးကူဇဝါရဲ့ဖန်နီမှုကနေဗီနာရက်ကတုံးယူခဲ့တာဖြစ်ပါဗါဒ္ဒိုပွဲချိန်မှာတော့ဂျပန်အသင်းကခြေပါဂိုးရရှိဖို့ကြိုးစားခဲ့ပေမဲ့ပိုလန်နောက်တန်းကိုကျိုးဖြတ်နိုင်ခြင်းမရှိတာကြောင့်အချိန်ရလနဲ့ပဲချိနဲ့ခဲ့ရပါဗါဒ္ဒို ဂျပန်အသင်းကပိုလန်ကိုရှုံးနေခဲ့ပေမဲ့တစ်ဖက်ဘက်မှာဆီနီဂေါအသင်းကကိုလံဘီယာကိုအနိုင်နေနေတာကြောင့်ဂျပန်ကအုပ်စုဒုတိယနဲ့ရှုံးထွက်စင်ကိုတက်ရောက်နိုင်ခဲ့ပါဗျ။ဂျပန်နဲ့ဆီနီဂေါအသင်းတို့ဟာရာမတ်လီမစီ၊အတွင်းကိုလီကို၊ပေကိုလီကိုစီတူညီခဲ့ပေမဲ့အဝါကပ်ပြတ်သက်ခံမှုမှာဆီနီဂေါကပုံများခဲ့တဲ့အတွက်ဂျပန်အသင်းကနောက်တစ်ဆင့်ကိုတက်နိုင်ခဲ့ပါဗျ။နောက်ထပ်ပွဲစဉ်တစ်ပွဲဖြစ်တဲ့ကိုလံဘီယာနဲ့ဆီနီဂေါအသင်းတို့ပွဲစဉ်မှာတော့ကိုလံဘီယာကတကူးကူးမရှိနဲ့အနိုင်ရခဲ့ပြီးအုပ်စုပထမနဲ့နောက်တစ်ဆင့်ကိုတက်ရောက်နိုင်ခဲ့ပါဗျ။ နဲ့တဲ့စနောင်းကအနိုင်ရဖို့လိုအပ်နေတာကြောင့်အဓိကကစားသမားတွေအစုံနဲ့ပွဲထွက်ကစားခဲ့ပြီးပွဲကောင်းတွေပွက်ဖြစ်ခဲ့ပါတယ်။ဆီနီဂေါအသင်းကတော့ကြံ့ခိုင်မှုအမြင်နှုံးတွေကိုအားပြုကစားခဲ့ပြီးကိုလံဘီယာနောက်တန်းကိုထိုးဖောက်ခဲ့ပါတယ်။ပထမပိုင်းပွဲချိန်မိနစ်30မှာကိုလံဘီယာအသင်းရဲ့အားထ่ายရတဲ့ကွင်းလယ်လူရိုရီကော့တိုင်ရန်ကြောင့်လှုပ်ရှားလိုက်ခဲ့ရပြီး ကိုလံဘီယာတိုက okay, ်စစ်အနေနဲ့အပြ ёр ခဲ့ပါတယ်။ဒါကြောင့်လည်းကွန်ထရာတိုရဲ့ညာတောင်ပံကူသားအားထာပြီးတိုက်စစ်ဆင်ခဲ့ပါတယ်။ပထမပိုင်းမှာတော့နှစ်သင်းစလုံးထိရောက်တဲ့ဂိုးသွင်းဂိုးတွေများရှိခဲ့တဲ့အတွက်ဂိုးများရှိခဲ့ပါဘူး။ဒုတိယပိုင်းမှာတော့ဆီနီဂေါအသင်းကပွဲကိုပိုးပြီးစွမိုးကစားနိုင်ခဲ့ပေမဲ့ဂိုးရခဲ့တာကကိုလံဘီယာပါ။ပွဲချိန်၇၄မိနစ်မှာဒီပွဲရဲ့တက်လုံးတဲ့ကူကိုတောင်းငံ့ဘောကနေတဆင့်ဘာစီလိုနာမှာကစားနေတဲ့နောက်ခံလူမီနာကသွင်းယူပေးခဲ့တာဖြစ်ပါတယ်။မီနာကပိုလန်ကိုအနိုင်ရခဲ့တဲ့ပွဲမှာလည်းဂိုးတစ်ခုသွင်းယူပေးခဲ့ပြီးသူရဲ့ကဘ်ဖလာသွင်းဂိုးကတော့နှစ်ဂိုးရှိလာပြီဖြစ်ပါတယ်။ ကျန်ပွဲချင်းနေမှာတော့စီနီဂေါအသင်းကပွဲကိုတည်တည်တတတာဖိအားပေးခစားခဲ့ပေမဲ့ထိရောက်တဲ့ဂိုးသွင်းခွင့်မျိုးမဖန်တီးနိုင်တာကြောင့်ခြေပေါကုမရရှိခဲ့ပါဘူး။ကိုလံဘီယာအသင်းကဒီဘုန်းမှာအနိုင်ရခဲ့တာကြောင့်ရာမတ်၆မှတ်နဲ့အုပ်စုပထမနေရာနဲ့နောက်တစ်ဆင့်ကိုတက်ခဲ့ပြီးစီနီဂေါအသင်းကတော့အုပ်စုဆင့်နဲ့ပဲကျင်နက်ခဲ့ရပါလေ။